အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကနားစီဆရာဟိနကနားဆရာဤဆရာဟိရဲ့ခုနှစ်သမီးများအတွက်38မိနစ်နတ်ပေတင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ2023ခုနှစ်ကိုလာပိုင်းအတွက်တလတာဆောင်းရှောင်းရထူဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလည်းရန် share လေးနဲ့လုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတို့ချစ်မိတ်ဆွေချစ်ပြပေါင်းစေချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကျွန်တော်အခု hobby မှာတော့တင်လာသမီးများအတွက်ဆောင်ရွက်ရှောင်ရဲ့အထိတ်ပေါင်းနမိတ်ဆောင်ဖြစ်ပါတယ်အဲ့တော့ယခုစတင်မာလာအတွက်တင်လာသမီးများရဲ့ဆောင်ရွက်ရှောင်ရဲ့အထိတ်ပေါင်းနမိတ်ဆောင်တော့ကောင်းတော့အထိတ်ကောင်းတော့နမိတ်ပါတင်လာသမီးများကယခုလာတဲ့မှာကျွန်တော်တို့လူကြီးလူကောင်းပိုင်းဆိုင်ရာเนาะအထက်လူကြီးတွေရဲ့เนาะအထက်လူကြီးတွေချစ်ခင်ချစ်ခင်မှုကြောင့်เนาะမျက်နှာရရတွေမျက်နှာပွင့်လင်းတာတွေတွေ့ရပါတယ်အဲနောက်ပြီးတော့တင်လာသမီးများအနေဖြင့်ယာရုတိုကိန်းရှိတယ်လာစာတိုကိန်းရှိပါတယ်เนาะပြီးတော့ညီကောင်မောင်နှမတွေကြားထဲမှာညီကောင်မောင်နှမတွေရဲ့မိဘဆွေမျိုးသားချင်းတွေကအကူအညီထောက်ပံ့မှုတွေကိုရဖို့လည်းမြင်ပါတယ်အမွေကိစ္စတွေရှိရင်ဆိုရင်တော့အမွေတွေရဖို့လည်းရှိပါသေးတယ်เนาะအမွေရရင်เนาะဆရာမမေးပါနဲ့ဟုတ်ကဲ့ပါအဲနောက်ပြီးတော့မိုးရွာတော့ရေခမ်းလို့ဖြစ်တဲ့အတွက်ကြောင့်ယခုဒီကာလမှာယခုဒီလမှာပေါ့เนาะတင်လာသမီးများအနေဖြင့်ကျွန်တော်တို့တွေဇွဲလုံးလာဝရိယမှာဇွဲနဲ့ဝရိယနဲ့ကိုကူစားပေးပြီးထားရမှာဖြစ်တယ်။အားကြောင့်လဲဆိုတော့အခွင့်အရေးတွေကလက်လွတ်ခံလို့မရဘူးအခွင့်အရေးကနှစ်ခါမရဘူးပေါ့เนาะရတဲ့အခွင့်အရေးကိုကျွန်တော်မိုးရွာတော့ရေခမ်းဆိုတကယ်တော့ရတဲ့အခွင့်အရေးကိုပြည့်ဝဝယူရမှာဖြစ်ပါတယ်เนาะရတဲ့အခွင့်အရေးကိုပြည့်ဝဝယူရမှာဖြစ်ပါတယ်။အဲ့တော့ယခုတည်းယခုလာတဲ့မှာတင်လာသမီးများအနေဖြင့်အခွင့်အရေးကောင်းကောင်းတွေရဖို့လည်းရှိပါတယ်။နောက်ပြီးတော့ဒီလာထဲမှာဆိုလို့ရှိရင်တင်လာသမီးများအနေဖြင့်စိတ်ရှည်တီးခံခြင်းစောင့်ဆိုင်းခြင်းဆိုတဲ့အရာတွေကအတိမတ်ပြုခြင်းခံရမှာဖြစ်ပါတယ်เนาะစိတ်ရှည်တီးခံခြင်းစောင့်ဆိုင်းခြင်းဆိုတဲ့အရာတွေကအတိမတ်ပြုခံရမှာဖြစ်ပါတယ်เนาะအဲ့တော့အားလေးကအဓိကဇွဲလုံးလာဝရိယဆိုတဲ့အရာမှာဇွဲနဲ့ဝရိယထားဖို့အတွက်ပေါ့နော်ဆက်ရှိတည်ခံခြင်းနဲ့ဆက်ဆက်မှုရှိနေပါတယ်အဲ9ရက်နေ့လူ9ယောက်နော်ကျုံအကင်းရှိတယ်အဲ့တော့ကောင်းသောကျုံကင်းနဲ့ကျုံအကင်းရှိပါတယ်9ရက်နေ့လူ9ယောက်နော်လူ9ယောက်အမျိုးသားအမျိုးသမီးအစုံလူ9ယောက်နဲ့ပတ်သက်ပြီးတော့စီးပွားရေးကိစ္စတော်လည်းကောင်းငွေကြေးရေးကိစ္စတော်လည်းကောင်းအဲနော်အဓိကတော့ဟိုကောင်းမွန်တဲ့အချက်တွေနဲ့ပတ်သက်ပြီးတော့မှဆက်နွယ်ပြီးလုပ်ကြရခြင်းတွေရှိပါတယ်မင်္ဂလာပါဆရာမင်္ဂလာပါခင်ဗျာအဲကြောက်မြင့်ရေတာနဲ့ပတ်သက်လို့ရွှေငွေစည်းစိမ်ကြောက်မြင့်ရေတနာဒီနဲ့ပတ်သက်လို့ဝင်ကိန်းရှိပါတယ်ယခုဒီလာထဲမှာပေါ့နော်ဒီလာသားတွေများအနေဖြင့်ဝင်ကိန်းရှိပါတယ်အရာအလုံးကိုလေဥဆောင်ပြီးတော့မှတက်ခိုက်ခြင်းရှေ့တန်းထွက်ပြီးတော့မှတက်ခိုက်ခြင်းကာဝယ်ပေးခြင်းဆိုတဲ့အရာတွေမှာနီးနံနေတဲ့အရာတွေရရှိပါတယ်အဲ့တော့အားလုံးရှိမှာကာစီးပြီးတော့မှခေါင်းခံပြီးတော့မှရှေ့ကိုထွက်ပြီးလှုပ်ရှားတဲ့အရာတွေကတော့မကောင်းနေပါဘူးเนาะမကောင်းနေပါဘူးဆိုတာဟိုသူများပြဿနာကိုပြဿနာဖြစ်တတ်တာမျိုးတွေကြုံရတတ်ပါတယ်ဒါကတော့ရှောင်ရံဆောင်ရံထဲမှာထည့်ပြီးတော့မှပြောချင်ပါမင်္ဂလာပါဆရာနေကောင်းကျန်းပါပါစေပေးရစုံနဲ့ပြေးပါစေကျွန်တော်ကိုစုပေးတကယ်တော့ခုနှစ်သမီးလဲเนาะနေကောင်းကျန်းပါချမ်းသာเนาะစိတ်ချမ်းသာလို့ကိုကျန်းပါကြပါစေလို့စုမပေါင်းတော့ပြပါတယ်เนาะအဲ့တော့စိုးရိမ်စေအရင်အင်မတန်ကြီးမားတဲ့ထဲမှာတင်လာသမီးတွေပါရယ်ပေါ့နော်အရာအလုံးကိုအလုံးမလုံးရသေးဘူးအရင်ဆုံးသူတို့ကစိုးရိမ်နေတတ်တယ်နော်စိုးရိမ်နေတတ်တဲ့အတွက်ကြောင့်အရာအလုံးကအမားမားနဲ့အချော်ချော်အလွယ်လွယ်ဖြစ်တတ်ပါတယ်အရာအလုံးသတိကြီးစွာထားပြီးလုပ်ကံဖို့အတွက်တင်လာသမီးများကိုကျွန်တော်ပြောချင်ပါတယ်ကံကောင်းစေတဲ့နံပါတ်ကတော့6နှစ်နော်6အစား2အစုံ2အစား6ဆုံးစင်ကာပူတီထိုင်းတီဆိုတဲ့နိုင်ငံခြားတီနဲ့ကန်ဆယ်ကြည့်ပါနော်နောက်ပိုင်းနိုင်ငံခြားတီတွေပို့ပြီးတော့မှဟိုကျွန်တော်ရှင်ပါလိနမိတ်လေးတို့လမိုင်းလေးတို့နိုင်ငံခြားတီတွေရပို့ပြီးတော့အကျိုးပေးရတဲ့ကြောင့်အားလေးကိုလမ်းညွှန်ပေးခြင်းဖြစ်ပါတယ်နော်ဟုတ်ကဲ့ပါတင်လာသမီးများအတွက်အဓိကခြုံငုံပြီးပြောရမယ်ဆိုရင်ယခုလာစတင်မှာလာမှာဆိုရင်စိုးရိမ်ပုံမှန်မှုလျှော့မယ်เนาะစိတ်ရှည်တီးခံရမယ်စိတ်ရှည်တီးခံခြင်းအကျိုးရလဒ်ကိုရရှိမှာဖြစ်တဲ့ယာရုတို့လာစာတို့ဖြစ်မယ်မိဘကူညီမိဘတွေရဲ့ညီကောင်မောင်နှမတွေရဲ့ကူညီထောက်ပံ့မှုအပြည့်အဝရရှိမယ်ကာလာနဲ့ဖြစ်ပါတယ်ဟုတ်ကဲ့ပါရွှေရင်အေးမင်္ဂလာပါခင်ဗျာ